အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ United Nations ဆိုတဲ့ reorder ကိုအတူတူပြန်ပြီးမှ practice လုပ်ကြည့်ကြမယ်နော်ပထမဦးဆုံး skimming and scanning လုပ်မယ် skimming and scanning လုပ်လိုက်တဲ့အခါမှာဒီမှာ United Nations General Assembly United Nations country UN ဆိုတော့တေချာတယ်ဒီစာပိုက်ဒီ UN United Nations အကြောင်းကိုပြောတဲ့စာပိုက်ဟုတ်တယ်ဒါပြီးတော့ topic sentence ကိုရှာမယ်။တကြောင်ချင်းစီရဲ့အစကလေးတွေကိုလိုက်ဖတ်ရုံနဲ့ topic sentence ပဲဟာဖြစ်တယ်လဲဆိုတာကိုရှာလို့ရပါတယ်။ဖတ်လိုက်မယ် for example ဆိုတော့ဒါ topic sentence မဟုတ်ဘူး။ The United Nations Annual Conference held at the General Meeting plays a vital part. တေချာလေးခဏလေးရွှေ့ထားမယ်။ The United Nations is an international organization. It addresses issues so topic those problems will otherwise those problems topic general meeting ကျင်းပပြီးတော့သူကအရေးကြီးတဲ့အပိုင်းပေါ့နော်ဒီဟာက founded in 1945ဆိုတော့ဒါလေးကိုအရင်ထားကြည့်လိုက်မယ်နော်ထားကြည့်လိုက်ပြီးမှဒီဟာကိုပြန်လာမယ် It's an international organization founded in 1945ပြီးရင်ဘယ်ဟာလာမလဲ those problem မဟုတ်ဘူး for example ဆိုတာလည်းဘာမှမရေးထားသေးတာဖြစ်တဲ့ကြောင့် for example မဟုတ်နိုင်ဘူး it addresses ဖြစ်လောက်တယ်နော် it addresses issues that transcend national boundaries and cannot be resolved by any one country acting alone. ဒီဟာဖြစ်လောက်တယ်နော်ဆိုတော့ United Nations ကဘာလုပ်ပေးတယ်လဲဆိုတော့ဒီဟာတွေပေါ့နော်ဒီ national boundaries တွေဒီဟာတွေကို issues တွေကိုသူကနိုင်ငံတနိုင်ငံထဲပဲဆုံးဖြတ်လို့မရတဲ့ဟာဖြေရှင်းလို့မရတဲ့ဟာမျိုးတွေကိုသူတို့တွေအဲ့ဒီ issue တွေပေါ်မှာလုပ်တယ်အလုပ်လုပ်တယ်ဆိုတော့ဒါပြီးရင်ဒီမှာ for example ဖြစ်လောက်တယ် issues ပေါ့အဲ့ဒီဘာ issues ပေါ့ဖတ်ကြည့်မယ် for example it invites President General Assembly Security Council Economic and Social Council and other bodies and committees to attend the conference and discuss problems such as peace and security climate change and ဒီဟာဟုတ်လောက်တယ် issue တွေနော် issue တွေဒီဟာတွေအများကြီးဒီ issue တွေနဲ့ပတ်သက်ပြီးမှသူကGeneral Assembly တို့ Presidents တို့ Security Council တို့ Economic and Social Council တို့ဒါတွေခေါ်ပြီးမှဒီဟာတွေကို discuss လုပ်ကြတယ်เนาะ conference အနေနဲ့ခေါ်ပြီးမှ discuss လုပ်ကြတယ်တဲ့ဆိုတော့ those problem ဒီမှာရေးထားတဲ့ problem တွေเนาะ peace တို့ security တို့ climate change တို့ sustainable development တို့ human rights gender equality เนาะhealth emergency those problems will otherwise not be able to resolve through dialogue the UN will take action based on both အဲ့လိုမျိုးပဲဒီမှာ discuss လုပ်ရုံနဲ့ပဲသူတို့မဖြေရှင်းမဲ့နဲ့သူတို့က votes တွေနဲ့ပေါ့နော် votes တွေနဲ့ပေါ်မှာမူတည်ပြီးမှ action ယူတယ်တဲ့ဟုတ်ပြီဒီလိုလေးစီထားတဲ့အဖြေဒီမှန်လားမမှန်လားကြည့်မယ်ဖြေရတော့အားလုံးမှန်သွားပါပြီနားလည်မယ်လို့မျှော်လင့်ပါတယ်ဘယ်လိုလေးတွေ pairing ရှာတယ်ဆိုတာကိုအတူတူ practice လုပ်ကြည့်လိုက်တဲ့အခါမှာreorder တွေကိုဘယ်လိုဖြေရမယ်ဆိုတာနားလည်နိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုလည်းကျေးဇူးတင်